နျူကလီးယားနဲ့ဒုံးကျည်စမ်းသပ်မှုတွေကြောင့်မြောက်ကိုရီးယားအစိုးရဘက်ပုံမှန်ဖိအားပေးမှုအတော့အကြီးမားဆုံးအရေးယူပိတ်ဆို့မှုအစီအစဉ်တွေရေးဆွဲလျက်ရှိကြတဲ့အဲ့ဒီအစီအစဉ်တွေအတော့အစိုးရအဖွဲ့ကတရားဝင်ထုတ်ပေါ်ကြေညာတောက်ဖို့ရှိတယ်လို့အမေရိကန်ဝန်ကြီးအစိုးရအရာရှိတဦးကဖေဖော်ဝါရီလ23ရက်နေ့မှာပြောဆိုလိုက်ပါတယ်။မြောက်ကိုရီးယားနိုင်ငံအပေါ်ပိတ်ဆို့အရေးယူမှုအသစ်တွေနဲ့ပတ်သက်ပြီး Conservative နိုင်ငံရေးလွှမ်းမိုး Conference မှာအမေရိကန်သမ္မတ Donald Trump ကပြောဆိုလိမ့်မယ်လို့အများကမျှော်လင့်နေကြပြီးမကြောင်မိပါပဲဗန်ဒိုင်းဝင်ကြီးဌာနကအသေးစိတ် အချက်လက်တွေထုတ်ပြန်သွားနိုင်မယ်လို့အများကယူဆထားကြပါတယ်။မြောက်ကိုရီးယားအစိုးရအပေါ်အကြီးအမားဆုံးအေးအေးယူပိတ်ဆို့မှုအစ်တွေချမှတ်သွားနိုင်မယ်လို့အမိမဖော်လို့သူထိတ်တန်းအစိုးရအရာရှိတူကရိုက်တာသတင်းထံတော်ကိုပြောဆိုခဲ့ပေမဲ့အသေးစိတ်အချက်လက်တွေကိုတော့ပြောဆိုခဲ့ခြင်းမရှိပါဘူး။တောင်ကိုရီးယားဆောင်းရာသီအိုလံပစ်ပွဲတော်ဖွင့်ပွဲအခမ်းအနားမှတွားရောက်ပြီးအမေရိကန်ဒုတိယသမ္မတမိုက်ပန့်စ်ကပြီးခဲ့တဲ့သတင်းပတ်နှစ်ပတ်ကြာအတွင်းတွေ့ကြုံမျိုးကိုရောက်ရှိစင်ပါမြောက်ကိုရီးယားတို့အပေါ်ပိတ်ဆို့အေးအေးယူမှုအစ်တွေမကြမီမှာထပ်မံချမှတ်ဖို့ရှိကြောင်းအရေးမွက်ပြောဆိုမှု ရှိခဲ့ပါဗီးခဲ့တဲ့ February 22ရက်နေ့က Washington မြို့စုံမှာပြုလုပ်တဲ့ Conservative နိုင်ငံရေးသမားတွေတွေ့ဆုံပွဲမှာဒုတိယသမ ራ My Pants ကမြောက်ကိုရီးယားအစိုးရကိုပြင်းပြင်းထန်ထန်ဝေဖန်ပြောဆိုခဲ့ပြီးခေါင်းဆောင် Kim Jong Un ရဲ့ညီမဖြစ်သူ Kim Ju Yong ဟာကမ္ဘာပေါ်ကဖိနှိပ်ချုပ်ချယ်မှုအများဆုံးနိုင်ငံရဲ့အကြီးဆုံးနိုင်ငံရေးထောက်တိုင်တစ်ခုဖြစ်တယ်လို့ခေါ်ဝေါ်ပြောဆိုမှုပြုလုပ်ခဲ့ပါတယ်။ဖြောင်းချမ်းမှာကျင်းပတဲ့ဆောင်းရသည် Olympic ပွဲတော်ဖွင့်ပွဲအခမ်းအနားကိုတက်ရောက်ခဲ့တဲ့ Kim Ju Yong ကိုတောင်ကိုရီးယားသမရောင်း Moon Jae-in ကကော်ဇောညီခင်းပြီးကြိုဆိုနှုတ်ဆက် ဒါပေမဲ့ဖွင့်ပွဲအခမ်းအနားမှာအမေရိကန်ဒုတိယသမ္မတမိုက်ဘန့်စ်ကသူမနဲ့တွေ့ဆုံဖို့ကိုရှောင်ရှားခဲ့ပါဗျ။တစ်ဆက်တည်းမှာပဲအခုသတင်းပတ်ကောင်မာကျင်းပပြုလုပ်မဲ့ဆောင်းရသည်အိုလံပစ်ပွဲတော်ပိတ်ပွဲအခမ်းအနားကိုအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့သမီးဖြစ်သူအိမ်ဖြူတော်အကြံပေးအိုင်ဗင်ကထရန့်ကတက်ရောက်ဖို့ရှိနေတယ်လို့ရိုက်တာသတင်းဌာနကဖော်ပြပါဗျ။ကျွန်တော်တို့ဟာတရားမျှတမှုမရှိတဲ့အာဏာရှင်တွေကိုရင်ဆိုင်ရည်တည်သွားမှာပါ။ကျွန်တော်တို့နိုင်ငံနဲ့ကျွန်တော်တို့ရဲ့မဟာမိတ်တွေအပေါ်မြောက်ကိုရီးယားရဲ့ခြိမ်းခြောက်မှုတွေရပ်တန့်သွားတဲ့အထိဒါမှမဟုတ်သူတို့ရဲ့နျူကလီးယားနဲ့ ဒေါင်းလက်နက်အစီအစဉ်တွေဆွန့်လွတ်တဲ့အထည်ကျွန်တော်ရက်ဒီရင်ဆိုင်တော့မှဖြစ်ပါလေဒုတိယသမရမိုက်ပန့်စ်ကပြောဆိုခဲ့ပါဗျနျူကလ িয়ার လက်နက်အစီအစဉ်တွေဆွန့်လွတ်ဖို့အတွက်မြောက်ကိုရီးယားအစိုးရကိုအမေရိကန်တို့ဥဆောင်ပြီးအမြင့်ဆုံးဖိအားပေးမှုတွေလှုပ်ဆောင်ပြုလုပ်ခဲ့ရရှိပေမဲ့အခုအချိန်ထိမြောက်ကိုရီးယားတို့ကကြံ့ကြံ့ခံရပ်တည်နေတုန်းလည်းဖြစ်ပါဗျပိတ်ဆိုအရေးယူမှုတွေကအကျိုးသက်ရောက်မှုရှိချောင်းတဲ့အခုအခါမြောက်ကိုရီးယားတို့ဟာဒုံးကျည်စမ်းသပ်မှုတွေအတောသွဲ့ရမဲ့ငွေကြေးနှဲပါလာပြီးဖြစ်တယ်လို့ကုလသမဂ္ဂစာအရအမေရိကန်တန်အမတ်နီကီဟာလီကဖေဖော်ဝါရီ1 စသအနေနဲ့ကရှီကာကိုတက်ကတူမိန်ကွန်းပြောဆိုမှုအတွင်ထည့်သွင်းပြောဆိုခဲ့ပါရယ်ဒါဟာအ धिक အကြောင်းမဲ့ဖြစ်ကြောင့်အခုဆိုမြောက်ကိုရီးယားအစိုးရကတောင်ကိုရီးယားကိုယောင်နေပြီးအိုလံပစ်ပွဲတော်မှာအထီးကျန်နေမှုတွေအဖက်ဆဲဖို့အများနဲ့ဆက်စပ်ရေးတွေထူထောင်နေရပြီလို့နီဂီဟာလီကပြောဆိုခဲ့ပါရယ်သူတို့အတွက်ဝင်ငွေအရင်းမြစ်တွေမရှိသလောက်ဖြစ်နေပြီဖြစ်ပြီးသူတို့ဟာကြံရာမရတွေရှောက်လုနေကြတယ်လို့လည်းနီဂီဟာလီကပြောဆိုခဲ့ပါရယ်